Myanmar bi ma federal ye democracy ye lu khwin ye ne tia mya da mu twa tai pwae win ni ja kun do pi tu pi da paung khan ya chano myo thai tan lai ma chano di ni lat shi myanmar nai ngai ye chin ni ri ne nai ngai da ka au lo lo se hot phit ni le issue ri ဒါပြင်ကျွန်တော်တို့ပြည်သူတွေဘာလုပ်နိုင်ကြလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တင်ပြပါမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီတော်လိုင်းရေးကြီးကနိုင်ကိုနိုင်မဲ့ပွဲဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဆိုရင်ကျွန်တော်ရဲ့အနာဂတ်အတွက်တော့ကျွန်တော်ကြိုပြီးစဉ်းစားထားပြီးသားဖြစ်ပါတယ်ကျွန်တော်ဒီနေ့မှလည်းကြိုပြီးကြင်ညာထားပါတယ်ကျွန်တော်ဒီတော်လိုင်းရေးကြီးပြီးရင်ဘာလုပ်မလဲဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီတိုက်ပွဲကနိုင်ကိုနိုင်တော့မယ်နိုင်နေပြီလုံးဝအဆုံးသက်တိုက်ပွဲတွေကိုရောက်တော့မယ်ကျွန်တော်တို့ပြည်သူတွေတကယ်ကိုနိုင်နေပြီဖြစ်တဲ့အတွက်ကျွန်တော်ဒီအနာဂတ်ကိုစစဉ်းစားနေပြီဖြစ်ပါတယ်ကျွန်တော်ဒီတော်လိုက်ပြီးရင်ကျွန်တော်ခလေးတွေကိုစာသင်မယ်အင်္ဂလိပ်စာတွေသင်ပေးမယ်လူငယ်လူရွယ်တွေကိုဘဝဖွံ့ဖြိုးတိုးတက်အောင်မြင်ရေးအတွက် leadership management motivation နဲ့အကြောင်းအရာတွေကျွန်တော်သင်ပေးမယ်ကျွန်တော်လောလောဆယ်ဒီတော်ရင်လမ်းရေးကြီးမှာအရေးတော်ပုံတက်သားအနေနဲ့ပါဝင်နေခြင်းဖြစ်တယ်ဆိုတော့ကျွန်တော်တင်ပြမှာပဲအရေးတော်ပုံတက်သားဆိုတာဒါဘပဥဝင့်တင်ရဲ့ဇကားပါဘပဥဝင့်တင်ဆိုတာကကျွန်တော်မြန်မာပြည်မှာအလွန်လေးစားရတဲ့ top 10 leaders တွေထဲကတစ်ယောက်ပါဟုတ်ပါတယ်ကျွန်တော်လူငယ်တွေနဲ့ဒီလိုမျိုးရှေ့ဆက်ပြီးတော့ခီးသွားဖို့ကျွန်တော်ရဲ့အစီအစဉ်ရှိပါတယ်ဒါကျွန်တော်တို့ရဲ့ဒါအနာဂတ်ပါကျွန်တော်တို့မိဘပြည်သူတွေအနေနဲ့လက်ရှိဖြစ်နေတဲ့အနေအထားအနေကြော်လွန်ပြီးတော့အနာဂတ်ကိုကြည့်ကြည့်ပါအနာဂတ်မှာကျွန်တော်တို့အတွက်ပျော်ရွှင်စရာတွေပါကျွန်တော်တို့လက်ရှိအနိဋ္ဌာယုံကနေပြီးတော့အိဋ္ဌာယုံတွေကိုမကြခင်ရောက်တော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီမကောင်းတဲ့ဒီစစ်အကြမ်းဖက်သမားအုပ်စုလက်အောက်ကနေပြီးတော့အမှန်တကယ်ကို Federal Democracy ပြည်ထောင်စုကြီးကိုမကြခင်တည်ထောင်နိုင်တော့မှာဖြစ်ပါတယ်မိဘပြည်သူတွေစဉ်းစားကြည့်ပါကျွန်တော်တို့မြန်မာပြည်ကြီးသာတကယ်တိုးတက်သွားပြီဆိုရင်ကျွန်တော်တို့ပြည်သူပြည်သားတွေအနာဂတ်မှာရွှေ့ပြောင်းအလုပ်သမားတွေဖြစ်သွားပြီးလုပ်စီရမလို့တော့ဘူးကျွန်တော်တို့ပြည်သူပြည်သားတွေမြန်မာပြည်ထဲမှာပဲအမှန်တကယ်ကိုယ်အိမ်ကိုယ်ယံမှာကိုယ်နိုင်ငံမှာကိုယ့်ဘာကိုယ်သခင်ဖြစ်ကျွန်တော်တို့နေလို့ရတယ်လက်မထောက်လို့ရတယ်ဒီတိုင်းမိကြီးကိုကျွန်တော်တို့တည်ထောင်ကြမှာဖြစ်ပါတယ်။ဒါ့အပြင်မြန်မာပြည်ရဲ့ပညာရေးစနစ်ကြီးကိုကျွန်တော်တို့ပြောင်းလဲမယ်။ပြောင်းလဲလိုက်တဲ့အတွက်မြန်မာပြည်မှာပညာရေးစနစ်တွေအရန်ကိုထွန်းကောင်းအောင်မြင်လာတဲ့အတွက်မြန်မာပြည်ကနေနိုင်ငံခြားကိုပို့တယ်။အလုပ်သမားဆိုရင် professional တွေပဲဖြစ်မယ်။ကျွန်တော်တို့ဆရာဝန်တွေ engineer တွေ professional ပညာရှင်ကြီးတွေ IT technician တွေဒါတွေဖြစ်လာမယ်။မြန်မာပြည်ရဲ့ပညာရေးစနစ်ကြီးကကျွန်တော်တို့ရဲ့အစိုးရသက်တည်အောက်မှာဒီမိုကရေစီဖက်ဒရယ်အစိုးရသက်တည်အောက်မှာအရာကိုကောင်းမွန်လို့ဟာကြည့်လို့နိုင်ငံတကာကကြောင်းသားတွေမြန်မာပြည်မှာလာပြီးတော့စာသင်မယ်ဒီတော့မြန်မာနိုင်ငံကနိုင်ငံဝန်ငွေတွေရမယ်တခါတိုင်းပြည်ကြီးကစီးပွားရေးအရန်တိုးတက်အောင်ကျွန်တော်တို့လုပ်နိုင်ခဲ့အတွက်မြန်မာပြည်မှာနိုင်ငံတကာအလုပ်သမားတွေလာပြီးအလုပ်လုပ်ကြမယ်တိုင်းပြည်ကြီးကဒီထက်မကတိုးတက်မယ်တိုးတက်မယ်ပျော်ရွှင်စရာအနာဂတ်ကြီးကိုကျွန်တော်တို့မကြခင်မှာတည်ထောင်နိုင်တော့မှာဖြစ်ပါတယ်ဒါပြင်ကျွန်တော်တို့မြန်မာပြည်မှာတော့အခုလောဆယ်ဆိုလို့ရှိရင်တက်ကိုပြောင်းအောင်ခိုးထုတ်တဲ့စစ်အာဏာယူအကြမ်းဖက်သမားတွေကြောင့်တက်တော်တွေပြုံးနေတယ်။နောက်အနာဂတ်မှာကျွန်တော်တို့သဘာဝပတ်ဝန်းကျင်တွေထိမ့်သိမ့်ပြီးတော့မြန်မာပြည်ကတကယ်ကိုစိမ့်လန်းဆိုးပြေပြီးတော့နေချင်းစပွဲလူပေါအဖွဲ့အစည်းကြီးဖြစ်အောင်ကျွန်တော်တို့တည်ဆောက်ကြမယ်။ဒါပြင်ကျွန်တော်တို့တိုင်းပြည်ကြီးကအမျိုးသမီးအခွင့်အရေးခလေးသူငယ်အခွင့်အရေးအလုပ်သမားအခွင့်အရေးလူနည်းစုအခွင့်အရေးမတူပွဲပြခြားနာသူတွေအတွက်ကိုအကာအကွယ်ပေးတဲ့အခွင့်အရေးကျွန်တော်မတန်ဆွမ်းသူတွေအတွက်အခွင့်အရေးတက်ကြီးရွယ်ဦးတွေမိမမဲ့တွေဒါတွေအလုံးအတွက်အခွင့်အရေးတွေကိုအပြည့်အဝစောင့်ရှောက်မှုပေးနိုင်တဲ့တန်းပြည်ကြီးဖြစ်ကျွန်တော်တို့တည်ထောင်ကြမယ်ဒါတွေအလုံးဟာကျွန်တော်တို့တည်ထောင်မဲ့အနာဂတ်ဟုတ်ကဲ့ဒါတွေဖြစ်လာဖို့ဆိုရင်မင်းအောင်လိုက်အကြမ်းဖက်သမားစစ်အုပ်စုကိုကျွန်တော်တို့ဖယ်ချနိုင်လို့လို့ရတယ်။ဖြုတ်ချနိုင်လို့လို့ရတယ်။ကျွန်တော်တို့ဒီကောင်တွေကိုဖြုတ်ချနိုင်ဖို့ကလက်တကမ်းမှာရောက်နေပြီဖြစ်တယ်။
ဒါကိုကျွန်တော်တို့အားလုံးမိဘပြည်သူတွေယုံကြည်ထားပါကျွန်တော်တို့ရဲ့အားလုံးဒီယုံကြည်မှုအဖြစ်အောင်စိတ်တွေနဲ့ယုံကြည်မှုအဖြစ်တွေနဲ့ကျွန်တော်ရှေ့ဆက်ပြီးတော့ခြေတက်ကြပါဒါကြောင့်မလို့ကျွန်တော်တစ်ဆက်တည်းကျွန်တော်တင်ပြလို့ရကျွန်တော်ရန်သူကိုတိုက်တဲ့နေရာမှာတော့ပြည်တွင်းမှာလိုအပ်တဲ့နေရာတွေတုံးဖို့ကျွန်တော်တို့တွေလိုအပ်တဲ့ဘဏ္ဍာငွေကြေးဆိုင်ရာအထောက်ပံ့တွေနဲ့လ
Dajamlo, Miba Bidurin in it, Dola Yamorin in it, Santa Shimesuin. Janaro, Jujo Muyala, Sudanu Yara, Shiba. Aragaro, sick query, Janaro, a milk your bullet, Janaro, let to a Sudanaba, Yongjiraba. She ran out sick way Yapunya. Alo, that time show, that time yet. Quickie what be Gijayabazi. Mate. Namane Lana Abone Bidugo Yayasa Pita Yane Nisa Nyibane Sikwe Yehore Golo Bidugo Tanchare Nanjine Sikwe Yehore Golo Yakubo Amabe Majahe Whitley be Biduane Bio Twee Drip Yasanaymazi Namago Sikwe Me Alangne Wa Sik Jamadma Alogu Yet to do it, a miazo, Anya Nayamazi. Dilo no generori, a chicken jarama, Yonji Mutawa. Soup dama. Soup down a Yonji de Suraga, the Gabo Chilavali. General Pidure, Dilo no abbe, Yan to go general, sit da yeale, a vazi yu yawe. Now so Chaniago, General Tapido Yoluera, Yama Bima, sit anashedegua, begeto do anashema. Not a bad doma, my poor bob was in Esovido, General Soup Down Yak. Oh, Babi, Dilon, your general, say Jacko Ali, Ninja Media Kama. General Goku, I love Yad Harigu, let me know, Chiba. General Nango Nayami, Bari Lovely. Nyoka Gabway to a Pidure Gurai, Gorai Lulu Yare Shari Shiba. Dariaro, the day to day, two jobs she said. Dadrigo, Janoku, Diet Lambido, Pobillo, Yavare, Delani, the Dini, Sick Quinne, Flow Shamuri, a Golo, Janoye, Basin, a Prova, call him, Lambi Pobillo, Yavare, Yandugo, Chimone, Niama, Intelligence, Sure, the dear Umuga, Yejiredra, Digone, Benama, Bashi, your party lovely, Delanega, Bale, Surago, Janoku, Lambido, a chain of Dini, Pobillo, Yavare, General Duroya Lo Shamubi, General Ye out Yemorine, Piale Chesa Bido, Losi Ashida, Loguama Chiba. Yobia Gagway never the Bido. Yobia Gagway Japuesura, Balesura, General in the Temjajan. Bidure Alo di Bide die. General Generation Z Diego, Generation XYZ, a Kongo. Toronia Deva Adidima. Chennai Niadima. Sibinari, think you need up. Dorori, a good beer, my left young enemy, a miajiba. So, Dorori, Alongi, Yopia, Gagway, Japaniba. But do what do a betrayal of Billow Bay, bear that way a betrayal of Billow Bay, General Alongi, Bernard Kude Alaba. Yamabi, Federal Democracy, B. Down Suji, D. Tamo, Yantu, a jump at the ma, may I like Osugo, Chok Chame, so dead. You are jet, you manage to get signbook banana to the Alma General Shiba. Dajamlo egg the Nanga Pianare, the Nandari, a cold no halfway. Yobia Gagway, Tapuaniba. Team Yobia Gagway, Tapuaniga. General Mounty like you. Look, Jamme, hey, solution. Yandula net, pull the net here. General Look Jam, Shiba. Sell up you all. No, then I'm not going to be able to do it. That's the notion. Left to it, then I'm not going to get it. General, then I'm going to be the Yamoriga. You do be the Rishibare. No, I'm not going to be able to do it. Below, guide to it, below, look at Surahari. Go a chinchin, Nisa ya jama. General, be a miro, miawe beba. Pio bia beba. Sa do it, theory, nale on. Shinja, then ya ta beba. Tajamlo, Yandu Lana, Kulate, Yola, a change eye. Jano Rudi, Jamarudi, a Sindhima, Chiba. Dabi, Jano, Yopia Bajari, and Neneyama, Shibare. Jano, Chase, Losa, Yaji Shibare. Team Yopia Bajari, at all. A long Yeji, Maham, you are not quite a Chibare. Dari Guru, Jano, Liu Waswa, Jano, Sapway, you are selling Losa, Chibare. I never the bureau, General Abeze Kubaku, General Pia Santopam. General Sipinya, General Yamabi Ma Shire,
ပြည်သူတွေအရောက်ချင်းစီတိုင်းပြည်သူစစ်စစ်အကုန်လုံးကဒီစစ်ပညာကိုတင်ဖို့တင်ထားပါဖြစ်ပါတယ်အချင်းကြီးအချင်းကားပေးရင်ဘယ်သူရှိမှာပဲတင်ရတင်ရဘယ်တပ်ဖွဲ့ရှိမှာပဲတင်ရတင်ရအရေးကြီးတာကကျွန်တော်တို့တက်သွားဖို့လိုပါတယ်ဒါကြောင့်မလို့နီးစပ်ရတကယ်ယုံကြည်ရတဲ့တပ်ဖွဲ့နောက်တင်နှံပြည်ရဲ့ဟာတွေကိုဆက်သွယ်ပါတင်နှံမှာစစ်ပညာသိယူပါ ပြီးပေါ်ပါဘုံမြုပ်ပြမှာကိုရောင်ဖြောက်နေတာဒီနေရာမှာကျွန်တော်အနေနဲ့အထူးသတိပေးလိုတာကတချို့အယောင်ဆောင်တဲ့စစ်တလန်တွေကနေပြီးတော့ခေါ်နေတာတွေရှိတယ်ဒါမျိုးကိုတော့သတိကြီးကြီးထားပြီးတော့ရှောင်ဖို့လိုပါတယ်ဒီလိုလူမျိုးတွေကိုတော့လုံးဝကိုယ့်ရဲ့သတင်းအချက်လက်တွေသွားပြီးမပေးမိဘူးအလွန်ပဲအရေးကြီးပါတယ်ဒါပြင်ကျွန်တော်တို့ ဖက်ဒရယ်အာမီနဲ့ပတ်သက်ပြီးတော့ပြည်သူတွေကညှော်လင့်ချက်အကြီးကြီးရှိနေပါတယ်ဒါနဲ့ပတ်သက်ပြီးတော့ပြည်သူတွေကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်ကျွန်တော်တို့ဒီအစိုးရ NGO အစိုးရအနေနဲ့လည်းတို့တို့အတက်နိုင်ဆုံးစ조사နေကြတယ်လို့ကျွန်တော်ယုံကြည်ပါတယ်အချိန်ကြရင်တော့တို့ပြည်သူကိုပေးသိလို့ရတာဒီပေးသိလိမ့်မယ်လို့ကျွန်တော်လည်းညှော်လင့်ပါတယ်ကျွန်တော်လည်းသိချင်ပါတယ်ပို့တော့ လုတ်တင်တာတွေအကုန်လုံးကော့ဖာကိုပြည်သူတွေလုတ်နိုင်တာတွေလုတ်ထားကြပါကျွန်တော်တို့ထိုင်ဆောက်နေမဲ့အစားကော့ဖာကိုဆက်ပြီးတော့ခရီးကိုသွားနေဖို့လိုပါတယ်ဒါတော့မှဒီဘက်ကအစင်သစ်ဖြစ်တဲ့အချိန်ကျွန်တော်တို့ကအစင်သစ်လုတ်ထားတာနဲ့ကျွန်တော်တို့ပူပေါင်းညှိနှိုင်းပြီးတော့လုတ်လို့ရမှာဖြစ်ပါတယ်ဒါဖြင့်เนาะကျွန်တော်တို့ဒီ Federal Army ဆိုတာကတော်တော်လေးကိုအချိန်ယူပြီးလုတ်ရမယ့်အပိုင်းလို့ဒါကျွန်တော်တယောက်တည်းအမြင်နဲ့တော့ ကျွန်တော်ယုံကြည်ထင်ယုံကြည်ပါတယ်ဒါကြောင့်မလို့လက်တွေ့မှာเนาะဖြစ်နိုင်ခြင်းရှိတဲ့ဟာတွေကိုလည်းလက်တွေ့လုပ်နိုင်ဖို့လိုပါတယ်ဒီလိုလုပ်တဲ့နေရာမှာကျွန်တော်တို့တွေကိုနီးကိုဟန်နဲ့ကော့ဖာကိုမြေရောက်တော်လှန်ရေးအတွက်တော်၎င်းမျိုးပြကာကွယ်ရေးအတွက်တော်၎င်းစစ်တပ်ပင်းနေတဲ့အရာတွေတော်၎င်းဒါတွေကို NGO အစိုးရအနေနဲ့ချိတ်ဆက်ဆက်သွယ်ပြီးတော့အထောက်ပံ့နေပေးနိုင်တယ်အထူးသဖြင့် ငွေကြေးတော်၎င်းလက်နက်တော်၎င်းအထောက်ပံ့နေပေးနိုင်မယ်ဆိုလို့ရှိရင်ဒီခရီးကပုံပုံလင်းမြန်အောင်မြင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်။ဒါဖြင့်ကျွန်တော်တို့နောက်တစ်ချက်လက်တွေ့လုပ်လို့ရတဲ့အပိုင်းတွေရှိပါတယ်။အဲ့ဒါကတော့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေကိုလက်နက်တက်ဆက်ပေးတာပါ။ဆိုတော့ကျွန်တော်တို့ KNU ရှိတယ် KIA ရှိတယ် AA ရှိတယ်ဒီလိုလက်နက်ကိုင်တပ်ဖွဲ့တွေရှိပါတယ်။ ကျွန်တော်တို့ပြည်သူနဲ့တသားတဲ့အားလုံးကတိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေအကုန်လုံးကရှိနေပါတယ်ဒီလိုမျိုးလက်နက်ကိုင်တပ်ဖွဲ့တွေမှာသူတို့ကလိုအပ်နေတဲ့လေပြစ်ဒုံးကျည်လိုဟာမျိုးလေပြစ်လက်နက်လိုဟာမျိုးဒါမျိုးတွေကိုဝိုင်းဝန်းထောက်ပံ့ပေးခြင်းအပြင်စစ်ခွေးအကြမ်းဖက်သမားတွေလေနဲ့လာပြီးဘုံမကျဲအောင်ဘုံကျဲလို့မရအောင်သူတို့ရဲ့လေကြောင်းစုံမှုကိုခြေဖြတ်လို့ရအောင်သူတို့ရ
dilo akat khe de lat twe phit ni de niya ma chanarou myo pya bo ga sanna pya bo de dabaing ma mu de ara ga dabaing cdn ga dabaing myo pya pyao cha de ga dabaing lat nak kai dollar yin ne tain da in asu de ga dabaing su paw mi lo lou ma phit de twa chanarou chaw pat mu in a yan ne ni de sanna pya bo ne dabaing sit chaw ni generation z de ku atwa ko aso ya lu ji mi nya a ni ne a myan song chaw pat pe ba ແກ່ tin ໄປ ba lo chano di niya da ka di lo tin pya lu ba de da bien chano lo dan yin da la na kai ta phwet di the ma so lo shi wa ta phwet di in ha a kaung so phit ba wa ta phwet a ni ne to lo shi ma le de kai ko la na sat yu ni shi ka lo le nya ko pye cha lo ya de la na di le shi ba chano lo mi ba pi tu ri wa ta ma lo ko wa ni lo taung so ໄປ ba taung so ba a ku ni taung ma a ta na khan ma chano lo pi daw su da ni no bwa de phit de a twa what am ro ani ne wa khaw saung bai ani ne nyama pi tu pi da le ne a long a sou phyet phit me a sou the tai kwe ma sik ouk su a chan phat ma le ko pu paw mi lo wan won phyauk cha pe ba so pi lo taung so pe ba chano ani ne le di nya ka ni what the phwet ko anu nyu taung ma ma de taung so ba de pi tu ne pu paw mi lo lat nat de tat sin pe ba sik ouk su a chan phat ma le ko wan pi lo tai chauk pe ba lo chano di nya ka ni taung so lo ba de let's see asean ne patat pi lo pi thu re ga ti chin nai asean go myaw lai kwat tat de ba phit mle so lo asean go myaw lai kwat tat lo shin asean lo me ha ga chano pyo pya lo ya da log lo khai ma da log so swi ni ma a ra lo khai ma te ja de ba taw ka chano pi lo go nyin aw thain ma yoe kaw kwe pyan lo ba da ri be pyo ma phit ma ဒီနေရာမှာကျွန်တော်တင်ပြလိုတာမင်းအွန်လိုင်းစစ်အုပ်စုအကြံဖတ်သမားတွေ ਨੇ ကျွန်တော်တို့ဆွေးနွေးညှိနှိုင်းစရာလုံးဝမရှိပါဘူးလုံးလို့ရတာတစ်ခုရှိပါတယ်ဒီကောင်လေးကိုတက်တွဲပုံကံမှာဖြုတ်ချပါနောက်ထပ်ပေါ်လာတဲ့ new generation အရာရှိတွေဒီကောင်လေးကိုဖြုတ်ချပါအဲ့ဒီပုံကိုယ်တွေနဲ့တော့ကျွန်တော်တို့ဆွေးနွေးမယ်ဆွေးနွေးရဆိုတော့မှသူတို့တွေကဟိုကောင်လေးကိုဖြုတ်ချပြီးကျွန်တော်တို့ကတက်ဖို့ refund ပြန်လောက်မှာဖြစ်ပါတယ်အပြစ်ရှိတဲ့ကောင်လေးကိုကျွန်တော်တို့အပြစ်ပေးရမှာတခါတက်ထဲမှာရှိတဲ့စစ်သားရဲသားတွေကျွန်တော်ထပ်ပြီးတော့တရေစကားပါလို့ပါတယ်မင်းတို့ဒီငါတို့ပြည်သူတွေကဒီကတရားစီရင်တော့ပဲအဲ့ဒီတရားစီရင်မှုအပြစ်ဒဏ်ကိုမင်းတို့ပေါ့ကြည့်အများဆုံးလက်နဲ့ချပါလင်းဝင်ပါအေးငါတို့မြို့ပြလမ်းတွေပေါ်မှာမင်းတို့ကိုတရားစီရင်မယ်အချိန်ရောက်လာတဲ့ခါကျတော့မှငူပြလို့မရတော့ဘူးအေးအခုလည်းမင်းတို့အပြစ်ကိုပေါ့ကြည့်လက်ရှိအမိတ်ပေးနေတာဘယ်ခွေးကောင်ကြီးလဲဘယ်ကောင်ကြီးကနှိပ်စက်နေရလဲဘယ်ကောင်ကြီးကဖမ်းဆီးချောင်ချနေရလဲဘယ်ကောင်ကြီးကအပြစ်ရှိတယ်လဲအဲ့ဒီလေးချက်ကိုမင်းတို့မှတ်ထားပါတသေးချာအထောက်ထားတဲ့ဒီကွာမှတ်ထားပါကို့အချင်းချင်းကြားထဲမှာတင်းမှတ်ထားပါအေးမင်းတို့ကိုငါတို့မိပြီးတော့တရားစီရင်တဲ့နေကြရင်မင်းတို့အဲ့ဒီအချက်လက်တွေနဲ့ငါတို့ချင်းမှာအစိုးရသက်သေအနေနဲ့ပူးပေါင်းပါမယ်မင်းတို့တွေပြစ်မှုရော့နိုင်တယ်အဲ့ဒါကိုမှတ်ထားပါဒါကငါစစ်ခွေးရဲခွေးတွေကိုအသိပေးလို့တယ်ဆိုတော့ဒီအာဆီယံကနေပြီးတော့ကျွန်တော်တို့အဖြေကိုကုလသမဂ္ဂလူမျိုးရေးကောင်စီကလည်းစောင့်ကြည့်နေပါတယ်အမေရိကန်သံမက်ကြီးကလည်းဒီရလာမဲ့အဖြေကိုသူစောင့်ကြည့်နေတယ်ဆိုပြီးတော့သူပြောပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့အကောင်းဆုံးအဖြေကတော့ထွက်လာပါလိမ့်မယ်အဲ့လာကဘာလဲဆိုတော့အာဆီယံဒီအလုံးမဖြစ်တဲ့အတွက်ဒီအာဆီယံကိုပေးထားတဲ့ပိုက်ဘောကြီးကကုလသမဂ္ဂလူကြွေးကောင်စီကိုရောက်ပါလိမ့်မယ်ကုလသမဂ္ဂလူကြွေးကောင်စီကလည်းတင်းုံတဲ့ရုရှားကစို့နေတဲ့အတွက်ကုလသမဂ္ဂအထွေထွေညီလာခံကိုရောက်လာပါလိမ့်မယ်ဒါကဒီမှာတစ်ဆင့်ကျွန်တော်တို့လုပ်စရာရှိတာတွေဆက်လုပ်သွားမယ်အနေထားတွေဖြစ်ပါတယ်ဒါကြောင့်ညမຫນွေဦးတော်လည်ရဲ့ဒုတိယလိုင်းမေလာတည့်ရက်နေ့ဆက်မှာဖြစ်ပါတယ် CDM ဝန်ထမ်းတွေအားလုံးဒီထက်ပိုပြီးတော့စိတ်ချက်တွေခိုင်ပါပါကျွန်တော်တို့မကြခင်မှာအောင်မြင်တော့ပါပါစစ်အုပ်စုကပြည်သူကိုလုံနိုင်စွာကုံသွားပါပြည်သူကသူတို့ကိုမကြောက်တော့တဲ့အတွက်သူတို့ကငပိုးကြီးဖြစ်သွားပါပြီအကြောက်တရားရဲ့ဟိုဘက်မှာမကြောက်ချင်းဖြစ်ပါတယ်ကျွန်တော်တို့ရဲ့နေသတိမကြခင်မှာရောက်လာမှာဖြစ်ပါတယ်ငိုတန်ရဲ့ဟိုတစ်ဖက်မှာဟစ်ကျွေးတန်ဂျိမ်းဝါတန်ကိုကျွန်တော်တို့ရှိပါတယ်ကျွန်တော်တို့ရဲ့ငိုကျွေးမှုမျက်ရည်ရဲ့အခုတစ်ဖက်ကမ်းကိုကျွန်တော်တို့ရောက်နေပါပြီဂျိမ်းဝါတန်နဲ့ဟစ်ကျွေးတန်နဲ့ကျွန်တော်တို့တွေအောင်မြင်မှုကိုအရယူမဲ့အချိန်ကိုကျွန်တော်တို့ရောက်နေပြီဖြစ်ပါတယ် CDM ကတကယ်ကိုအောင်မြင်မှာဖြစ်တယ် generation z တွေစိတ်ခွာနေမြင်တာပါ
မကြခင်မှာ NUG အစိုးရက generation ဒီတွေကိုလက်တွေ့ထောက်ပံ့တဲ့ဒီလက်နေလှုပ်လာလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မျှော်လင့်ပါတယ်အခုမကြခင်မှာဗန်လေးပြန်ဖွင့်မယ်လို့ပြောပြန်ကြပါတယ်ပြီးသူတွေသူတို့ရဲ့လောက်တာမန္တမယကိုကျွန်တော်တို့ရဲ့အင်အားအားသာချက်အဖြစ်ကျွန်တော်တို့ပြောင်းယူမယ်တကယ်လို့မြန်မာပြည်မှာ mobile banking ရပါသလားတကယ်လို့မြန်မာပြည်မှာက mobile banking ရမယ်ဆိုရင်ပြည်သူတွေကိုလိုက် mobile banking ကိုဖွင့်ထားပေးပါကျွန်တော်တို့အခြေခံပညာကျောင်းတွေအကုန်လုံးသပိတ်မှောက်မှာဖြစ်ပါတယ်လုံးဝမိဘပြည်သူတွေ public ပြည်သူ CDM မှာပူပေါင်းပါဝင်ပေးပါလုံးဝကျောင်းမအပ်ကြပါနဲ့အခြေခံပညာကျောင်းတွေအစင်းမြင့်ပညာကျောင်းတွေမင်းအောင်လိုက်မင်းတို့ဖွင့်ရင်ဖွင့်ကြည့်လိုက် the base စကားတွေဖြစ်သွားမယ် the base ကျောင်းတွေဖြစ်သွားမယ်မင်းတို့ဖွင့်ရင်ဖွင့်ကြည့်လိုက်ဟုတ်ကဲ့ပါကျွန်တော်ဆက်လက်ပြီးတော့ကျွန်တော်ကိုပြည်သူတွေမေးထားတဲ့မေးခွန်းတွေထက်ကကျွန်တော်မေးခွန်းအချို့ကိုပြန်လည်ဖြေကြားပြီးတော့ညီကုန်းချုပ်မှာဖြစ်ပါတယ်ဒီမှာမေးခွန်းကတော့ကုလသမဂ္ဂအထွေထွေညီလာခံရဲ့အစည်းအဝေးကဩဂတ်လမှာဖြစ်မယ်အဲ့ဒါဖြစ်လို့ရှိရင်NUG ကိုအတိမတ်ပြီးဖို့เนาะနောက်တစ်ခါကျတော့အခုရန်ကုန်မှာဒီနေ့ဆိုရင်သပိတ်စစ်ကြောင်းတွေပြန်ထွက်လာပြီကျွန်တော်တို့ရန်ကုန်နဲ့တကွမြန်မာပြည်အနေနဲ့အရရကသွေးမအေးသွားပါဘူးကျွန်တော်တို့ရင်းမှာပင်မှာဖြစ်နေတယ်ရွှေဘုံမှာဖြစ်နေတယ်မြင်းကြံမှာဖြစ်နေတယ်မန္တလေးမှာဖြစ်နေတယ်နေရအနက်မှာဖြစ်နေပါတယ်ဒါကြောင့်မလို့ဖြစ်နေတဲ့အကြောင်းအရာတွေကိုပြည်သူတွေ online မှာပြန်တင်မှာပြန် share ပါကျွန်တော် online မှာပြန်ပြီးတော့လဲစိုးမှုကိုကျွန်တော်တို့ယူရမှာဖြစ်ပါတယ်ဆိုတော့ကုလသမဂ္ဂအထွေထွေညီလာခံမှာ NUG ကိုကိုယ်စားလှယ်ကိုအတိမတ်ပြုဖို့ဒါနဲ့ပတ်သက်ပြီးတော့မေးထားပါတယ်။ဒီဟာကနှစ်ပိုင်းရှိပါတယ်။အဲ့ဒါကဘာလဲဆိုတော့ NUG အစိုးရရဲ့လုံနိုင်စွမ်းနဲ့နိုင်ငံတကာအစိုးရကဘယ်လောက်တတိရှိတယ်လဲဆိုတဲ့ပေါ်ပါ။ဆိုတော့အဲ့နှစ်ခုပေါင်းစပ်နိုင်လို့ရှိရင်တော့ကျွန်တော်တို့ကုလသမဂ္ဂအထွေထွေညီလာခံတဲ့ကွာနိုင်ငံတကာမှာ NUG ကိုအစိုးရအဖြစ်အတိမတ်ပြုတာလက်တွေ့ထောက်ခံတာနဲ့အတိမတ်ပြုတာနဲ့မတူပါဘူးထောက်ခံတော့လက်ရှိထောက်ခံနေပါပဲတကယ်တရားဝင်အစိုးရဖြစ်သူတို့အတိမတ်ပြုမှုတွေလုပ်လာပါလိမ့်မယ်ပြည်သူအားလုံးကလည်း NUG ကသာကျွန်တော်တို့ရဲ့အစိုးရဖြစ်တယ်ဆိုတော့ဝိုင်းဝန်းထောက်ခံပေးကြပါရတဲ့နေရာကဝိုင်းပြောပေးကြပါသက်ဆိုင်ရာနိုင်ငံအသီးသီးမှာရှိတဲ့အစိုးရသီးသီးကိုလည်းဝိုင်းပြောပေးကြပါဆိုတော့နောက်တစ်ခုအခုရန်ကုန်မှာလူထုတိုက်ပွဲတွေထွက်လာတယ်အဲ့အကြောင်းအရမေးထားပါတယ်ဆိုတော့ကျွန်တော်တို့တလိုင်းပြီးတလိုင်းထွက်လာမှာဖြစ်ပါတယ်မြန်မာပြည်မှာအစိုးရတပ်ခွဲကိုမကြခင်ရောက်အောင်နှွှဲမှာဖြစ်ပါတယ်ဒီတပ်ခွဲကအ мян ဆုံးအစိုးရတပ်ပြီးအဝဲယူရမယ့်တပ်ခွဲဖြစ်ပါတယ်ဒါကြောင့်မလို့ဒီဟာတွေပို့ဖို့ထိရောက်ဖို့အောင်မြင်ဖို့ဆိုရင် NUG အစိုးရအနေနဲ့လည်းဒီချက်ပို့ပြီးတော့ကြကြပြပြဖွဲ့စည်းဖို့လိုလိမ့်မယ်လို့ကျွန်တော်အနေနဲ့မြန်မာတဲ့တိုးချက်ဖွဲ့ဖို့စီးဖို့လိုပါတယ်ပါဝင်သင့်တဲ့အစုအဖွဲ့တွေနော်အကုန်လုံးလူမျိုးတွေအားလုံးကိုလည်းထပ်မံတိုးချက်ပြီးတော့အစိုးရဖွဲ့ကိုပုံမူပြီးတော့ဒီချက်ပို့ပြီးတော့အင်အားကောင်းခိုင်မအောင်အားလုံးရဲ့ထောက်ခံမှုရအောင်လို့ဖွဲ့စည်းသင့်ပါလေ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလူတွေဖြစ်တဲ့အတွက်အစိုးရဒီ NUG အစိုးရလည်းလူတွေဖြစ်တဲ့အတွက်တို့တော့မှလည်းအချိန်အကန့်သတ်ပြီးတို့ရဲ့ကျမ်းမာရေးအများကြီးရှိပါတယ်။ဆိုတော့တာဝန်ကိုပုံမူခွဲဝေပေးလိုက်ပြီးတော့လူများများကဝိုင်းလုပ်ခြင်းအဖြစ်ကျွန်တော်တို့ခရီးကလည်းပို့ပြီးတော့ရောက်နိုင်တယ်လို့ကျွန်တော်အနေနဲ့တင်ပြလိုပါတယ်။နောက်မေးခွန်းတစ်ခုကအာဆီယံရဲ့အပေါ်ကျွန်တော်ရဲ့အမြင်နဲ့ဟုတ်ကဲ့ပါအာဆီယံကနေပြီးတော့ဘာမှတိုက်ပြီးတော့မျှော်လင့်လို့မရပါဘူးเนาะအာဆီယံအဖွဲ့ကငိုရေကမကောင်းတဲ့အတွက်တိုက်ပြီးမျှော်လင့်လို့မရပါဘူးဆိုတော့အာဆီယံကမြမအရေးကိုပြောလာနိုင်တာသုံးချက်ရှိပါတယ်ဖိနှိပ်မှုတွေရပ်ပါဒေါ်ဆန်းစုကြည်ပါဝင်ခဏတွေအကုန်လုံးလွတ်ပါတွဲဆုံဆွေးနွေးပါဒါတွေပဲပြောလာနိုင်တာရှိပါတယ်တို့ပြောလာနိုင်တာဒီအကုန်လုံးသုံးချက်စလုံးပြီးကျွန်တော်တို့ဖန်ထားသူများလွတ်ပါဆိုတဲ့အချက်ဒါလက်ခံလို့ရတယ်။ဖိနှိပ်မှုတွေရပ်ပါဆိုတာလက်ခံလို့ရတယ်။တွဲဆုံဆွေးနွေးပါဆိုတာကဒီစစ်အုပ်စုအကြမ်းဖက်ကမှနဲ့ကျွန်တော်ဘလို့မှမဖြစ်နိုင်ပါဘူး။ဆိုတော့ကဒါကအာဆီယံပေါ်ကျွန်တော်ရဲ့အမြင်ပါ။ဆိုတော့နောက်ဆုံးမေးခွန်းကတော့ကျွန်တော်တို့လက်နက်ဘယ်တော့ရမလဲ။နော် NUG ကကျွန်တော်တို့လက်နက်ဘယ်တော့ပေးမလဲဆိုရယ်မေးခွန်းနေပြောနေပါတယ်။တခါစစ်ခွေးရဲခွေးတွေကိုပြန်ခတ်ပါလားမအလာကိုအင်တာပိုကဖမ်းပါလားဒါကိုနောက်ဆုံးမေးခွန်းအနေနဲ့မေးထားပါတယ်ကျွန်တော်တို့လက်နက်ဘယ်တော့ရမလဲဆိုတာက NUG မှာပတ်သက်ရှိပါတယ် NUG ကသူတို့ကျွန်တော်တို့ဘီတွင်းကိုပို့ပေးနိုင်ဖြစ်စေဒါမှမဟုတ်ရှင်နီးလန့်ရှာပြီးတော့မြေအောက် network တွေကိုလက်နက်တွေထောက်ပံ့ပေးရင်ဖြစ်စေ
တိုင်းသားလက်နက်ကင်တပ်ဖွဲ့တွေကိုလက်နက်တွေထောက်ခံပြီးဖြစ်စဉ်ဖြစ်လာနိုင်စရာတော့ရှိပါတယ်။ဒါတွေကတော့ကျွန်တော်တို့ဒီအစိုးရအနေနဲ့လည်းအမှုမှဖွဲ့ကံသားဆိုတော့တို့အမြန်ဆုံးနဲ့အကောင်းဆုံးလုပ်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ရာဇဝတ်မှုကျူးလွန်ထားတဲ့စစ်ခွေးရဲခွေးကတော့ဘယ်ကောင်မှမကျွန်တော်တို့ပြန်ခတ်စရာအကြောင်းမရှိပါဘူး။မအားလာဘူးအင်တာဗိုကနေမနဲ့ပြန်ကြရင်အမြန်ဆုံးဖမ်းနိုင်ပါစေလို့ကျွန်တော်တို့အနေနဲ့ဆုတောင်းပါတယ်။ကျွန်တော်တို့မြန်မာပြည်သူအားလုံးကျွန်တော်တို့ဒီအရေးတော်ပုံကြီးအောင်ကိုအောင်နေပြီအောင်တော့မယ်နိုင်နေပြီဆိုတဲ့စိတ်ကနေဆက်လက်ပြီးတော့ပြည်တွင်းပြည်ပစုပေါင်းပြီးတော့တိုက်ပွဲဝင်သွားကြပါစို့လို့ကျွန်တော်တိုက်တွန်းခွာပေးနေကျွန်တော်ညီကုန်းချုပ်ပါတယ်2021ပြည်သူ့အရေးတော်ပုံမုတ်ချအောင်ရမယ်